မင်္ဂလာပါရှင် Lynn Vlog မှာကြိုဆိုပါရစေ။ဒီနေ့မှာတော့မနက်စာဖြစ်ကျွန်မပုံမှန်လုပ်စားလေးရှိပြီးလုပ်ရလာလဲအရန်လွယ်ကူပြီးအချိန်ကုန်သက်သာတယ်။ကျုပ်ကြောပေါင်းမုံမီခင်လုပ်နေကိုမျှဝေပေးသွားမှာဖြစ်ပါတယ်။ကျုပ်ကြောပေါင်းမုံမီခင်လုပ်ဖို့အတွက်ပေါင်းမုံနှစ်ချက်ကိုအသုံးပြုပါရစေ။ ပေါင်းမုံရဲ့မျက်နှာပြင်တစ်ဖက်ကိုထောပတ်တုပ်ပါမယ်။ကျမကတော့ဂီးထောပတ်ကိုအသုံးပြုထားပါတယ်။ပေါင်းမုံနောက်တစ်ချက်ကိုလည်းထောပတ်တုပ်ပါမယ်။ဒဲဥပူလာလို့ရှိရင်ထောပတ်တုပ်ထားတဲ့ပေါင်းမုံမျက်နှာပြင်ဘက်ကိုထည့်ပါမယ်။ထောပတ်မများနဲ့စားခြင်းလို့ရှိရင်ပေါင်းမုံရဲ့မျက်နှာပြင်နဲ့ချက်လုံးကိုထောပတ်တုပ်ပါ။ ပေါင်းမုံရဲ့မျက်နှာပြင်လေးရွှေအိုရောင်မက်တန်းလာပြီဆိုရင်ဒဲအိုးကဖယ်လိုက်ပါမယ်။ပေါင်းမုံနောက်တစ်ချက်ကိုလည်းရှေ့တစ်ချက်ကလိုပဲဒဲအိုးထဲမှာကင်ပါမယ်။ကျုပ်ဥကြော်ပါမယ်။ဒဲအိုးထဲမှာစီသို့မဟုတ်ထောပတ်ကိုအသုံးပြုနိုင်ပါတယ်။ကျုပ်ဥကိုဒဲအိုးထဲကိုထည့်ကြော်တဲ့အခါထိမိထည့်ပါမယ်။ ကျုပ်ကိုနူးနူးလေးကြော်မှာဖြစ်ပါတယ်။ကိုကြိုက်တဲ့ပုံစံအတိုင်းကျုပ်ကိုကြော်နိုင်ပါတယ်။ကျုပ်ရဲ့အနားသားနဲ့အသွင်းသားလေးအနည်းငယ်ချက်လာပြီဆိုရင်ဒဲအိုးကနေဆဲထုတ်လိုက်ပါမယ်။ကျုပ်ကြော်ပေါင်းမုံမီခင်လုပ်ဖို့အတွက်ပြင်ဆင်ထားတာတွေပဲဖြစ်ပါတယ်။သခွားဒီခရမ်းကျင်သီးတို့ကိုမထူမပါးလေးလှီထားပါမယ်။ဆက်လက်ရက်ကိုလည်းရေနဲ့စင်ကြယ်စွာတန့်ရှင်းလုပ်ပြီးရေစစ်ထားပ
salaya, canjendine, the quaddy go, see te bame. Pomo no de chaboma, jojo go, de mame. Yada dre, bayansa nenge, pubame. Yoga gong nenge, pubame. Chinese the baga, ketchup go, yoga gong yama, asato, tenai mare. အခုဆိုရင်တော့ထောပတ်နဲ့တင်တင်လေးနဲ့အရာသာရှိလာတဲ့ကြောက်ကြောက်ပေါင်းမှုမိခင်ကိုမနက်စာဖြစ်စားသုံးမှုအတွက်အစနစ်ဖြစ်ပါပြီရှင်။အားလုံးပဲစားကောင်းကြပါစေရှင်။ကျွန်မရဲ့ vlog ကိုအဆုံးထိကြည့်ရှုပေးတဲ့တုံးတောင်ထင်နိုင်ကိုကျေးဇူးများတင်ပါတယ်။အားလုံးပဲစိတ်ချမ်းသာခြင်းကိုကျွန်မချင်များနှင့်ပြည့်စုံကြပါစေ။ကျွန်မရဲ့ vlog တွေကိုချိန်နဲ့တတဲ့ဆိုလို့ရှိရင်